အားလုံး YouTube ကညီကောင်မများတယောက်ချင်းစီတိုင်းမင်္ဂလာပါ။အဲကျွန်တော်ရေးထားတဲ့သချင်းလေးတွေတည်းရပါတော့။အဟောင်းတည်းကကျွန်တော်ကြိုက်တဲ့အကောင့်လေးတစ်ပုဒ်ပေါ့နော်။ကျွန်တော်ဒီ YouTube မှာစာပြီးမှကျွန်တော်တင်ကျင်ပါတယ်ပေါ့။အဲဘာလို့လဲဆိုတော့အဲ့သချင်းအဓိပ္ပာယ်လေးကတော့ခေါင်းစဉ်သချင်းခေါင်းစဉ်က3500လောက်အမီပေးထားပါတယ်။သချင်းပုံစံလေးကတော့သူကဟိုပညာမတက်ခဲ့တာပေါ့နော်။ကျွန်တော်ဥမာပေါ့အဲ့သချင်းကကျွန်တော်ရဲ့ခံစားချက်ကိုကျွန်တော်ရေးချတာတာပေါ့နော်။တော့ပညာမတက်ခင်သူများခိုင်းတာလုပ်ရတယ်သူများကျွေးရစားရတယ်သူများပေးတာယူရတယ်ဘဝပေါ့နော်တနေကုန်လုံးမ3500နဲ့ဘဝရောက်တဲ့ချိန်မှာကိုယ်တငယ်ချင်းတွေကဘွေးရပညာတက်ကြီးကြီးဖြစ်သွားတဲ့အကြောင်းအရာလေးကိုသူတို့ကြည့်ပြီးအားကြတယ်ဒါပေမဲ့ပြင်လို့လည်းပြင်လို့လည်းမရတော့တဲ့အမားနောင်တာပေါ့နော်အဲ့ပုံစံလေးအနေနဲ့ကျွန်တော်က3500ဆိုတဲ့အချင်းကောင်းစင်လေးနဲ့ရည်စက်ထားလေးကိုနောက်ဆက်အပ်ပေးပါငယ်စဉ်ကလေးဘဝတွေကတူတွေလွယ်ကူစီနေချောင်းတွေပဲတငယ်စေးရေသမပြေကြတဲ့ကြားကကြောင်းထားတဲ့ဖေမေတွေတွေ့ပညာကုံစော်လင်းတဲ့ငေအေးကမချိတ်ကထားတဲ့ဘွဲပုံတွေနဲ့ထိုင်ကတော်ဝင်ကိုယူရင်ခွေတော်ဝင်ကြရရမမြတ်တတ်တာကစင်နာတွေနဲ့ဂုံယူပါတဲ့ငါမင်းတို့တွေအခုတော့ငါမအားချင်ရုံတဲ့တဲ့အဖေမိသားတဲ့ကြာကငါမှဆင်ခြင်းညမဲလမ်းမတက်ခါငါချောင်းထွေနေဘူးမှုရွှေသမားသွားနေငါခံနိုင်ရင်မေပညာတင်ချိန်ငါလမ်းလွေတနေ့ကုန်လုံးမှ3500နဲ့ငါဆင်ပြေအောင်မနေသမုတ်တယောက်ဝမ်းတထွားငါသက်စေကိုယ်တိုင်းပေါ့တယ်လမ်းမရှောင်ရအောင်မနိုင်တခဲမကုန်ငယ်ချိန်လေးတေကပြန်စားတနေနောင်ချနောင်ဓာတွေနေစေရဆုံးတို့ပြမရတဲ့အဖြစ်မျိုးနဲ့ငါဘဝတဲ့ကြောင်းဝတ်ဆုံးလေးတွေတွေးလိုက်ရင်မြဲရင်ဝေးမိဘမြေတာကျေးဇူးတရားကိုအလေးမထားမိခဲ့ပေအမားနဲ့အမှန်ဆိုကောင်းတာဆုံးဖြတ်ချလွဲပြညာမတတ်ငါသုံးတော့ငါရနေကျေးဇူးများတင်ပါတယ်